ထိုင်းသိမ်းစောင့်တိလိုက်နာယူသည်ပြီးထိုင်းသိမ်းစောင့်တိလိုက်နာယူသည်ပြီးနိုင်ငံတော်ဥပဒေပြောင်းစဉ်ဥထိပ်ပန်းစဉ်ဆောင်ရွက်ပါမည်ထားဝယ်ထိုင်းဥဟန်နီဘန်ချူတို့ကိုဂရိတ္တစာပြုဖို့အတွက်ဆင်ပြန်လဲထောက်ခံနိုင်ပါပြီ